ဒီဗီဒီယိုမှာတော့မိမိရဲ့ Facebook ကိုကြည်မဲ့အကောင့်နဲ့ဘယ်လို link လုပ်ရမယ်ဆိုတဲ့အရာလေးကိုပခုတူတာအနေနဲ့ပြပါတော့ဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်တို့ Facebook ကောက်ထဲကိုဝင်မယ်တောင်းနာလေးကအဆက်34ကိုနေနာက setting and privacy ကိုတွားပြီးရင် setting ကိုပြန်နေ Okay အဲ့လိုပေါ်လာတဲ့အချိန်မှာ account center လေးကိုပြန်နေမိမိရဲ့ profile personal detail ကိုပြန်နေမယ်ပြီးတော့ရင်ဒီအောက်ဆုံးနားလေးက personal detail ဆိုတဲ့နေရာရဲ့အောက်က contact info ဆိုတဲ့နေရာလေးကိုပြန်နေလိုက်ပါ Okay ဆိုမှဒီလူပေါ်လာတဲ့ခါမှာကျွန်တော်တို့ဒီအောက်ဆုံးနားလေးက add mobile number ကိုပြန်နေပြီးတော့ mobile number ကိုရဲ့ phone number ထည့်ခြင်းအပြင်ဒီမှာထည့်ပြီးရင် next လုပ်ပြီးတော့သူ save လိုက်ရုံပါပဲကျွန်တော်ဟာမှာကြတော့ထည့်ပြီးသားမို့လို့ပြန်လေးတစ်ပတ်မလုပ်တော့ပါဘူးပြီးတော့လဲကျွန်တော်တို့အဲ့ဒါပြီးတာတော့ကျွန်တော်တို့ဒီမှာ add email နေရာကိုပြန်နေပြီးတော့ရင်ဒီ email နေရာမှာကိုယ့်ရဲ့ Gmail account ကိုပြန်လေးတစ်ပတ်ရိုက်နေပြီးတော့ဒီဘက် next ကိုတွားမယ်ပြီးတော့ရင် save လုပ်လိုက်ရုံပါပဲပြီးတော့ရင်ပြန်ထွက်တယ်ရုံပါပဲအခုလိုလုပ်လိုက်ခြင်းအပြင်ကျွန်တော်တို့ရဲ့ Facebook passport တွေမဲ့တဲ့အခါမျိုးမှာ Gmail account နဲ့ပြန်လည်ပြီးတော့ပြန်လည်တစ်ပတ်ကျွန်တော်တို့ရဲ့ account တွေကိုပြန်ရှာလို့ရမယ်ပြီးတော့ရင်ကျွန်တော်တို့ ဖုန်းနံပါတ်ထည့်ထားခဲ့ပြီးရှိတော့အမိမိရဲ့ဖုန်းနံပါတ်နဲ့လည်းပြန်လည်တစ်ပတ်ကျွန်တော်တို့ Facebook account ကိုပြန်ဝင်ပြီးတော့အဆင်ပြေချုံးမိစားနဲ့ပြန်လည်တစ်ပတ်ကိုယ့်ရဲ့ account ကိုငကိုမူလအတိုင်းအသုံးပြုလို့ရနိုင်မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်